မင်္ဂလာပါရှင်78 TV ကနေကမ္ဘာတလောမှာဖြစ်ပွားနေတဲ့နောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးပါမယ်။ကျမကဂျာမုံပါ။ပထမသတင်းကတော့ Tottenham အတွက် twin goal 200ပြေးခဲ့တဲ့ Kane ရဲ့သတင်းကိုတင်ဆက်ပေးပါပါ။တိုက်စင်မှု Hurricane ဟာ Tottenham Hotspur အသင်းအတွက် twin goal 200ပြင်းမြောက်လာခဲ့ပြီးဖြစ်ပါ တရားတီမှာအထူးတလည်ခြေစွမ်းပြနေတဲ့အင်္ဂလန်ကစားသမားဟာလူဒိုကိုရက်စ်အသင်းကိုအနိုင်ရတဲ့ယူရိုပါလိပွဲစဉ်မှာခေါင်းတိုက်ကိုတကူသွင်းယူခဲ့ပါရယ်တော်တင်ဟမ်အသင်းကလည်းဘူဂေးရီးယားမျိုးမှာသုံးဂိုးတကူနဲ့အောင်ပွဲခံခဲ့ပါရယ်အခုဆိုရင်ကိန်းဟာတော်တင်ဟမ်အတွက်ပြန်ပွဲပေါင်းစုံမှာ twin ဂိုး၂ရာပြေမြောက်ခဲ့ပြီဖြစ်ပါရယ်သူဟာအသက်၂၀နှစ်အရွယ်ကြာမှတော်တင်ဟမ်ပထမအသင်းမှာနေရာတစ်ခုရလာတာကနေ၆နှစ်အတွင်းအခုလိုဂိုးတွေညံ့များသွင်းလာနိုင်တဲ့သဘောပါပဲ ပုံမှန်စရင်ကိန်းဟာဘောလုံးရာတီအစပိုင်းမှာခြေတိတ်မတွေ့တဲ့ပဲအရှိန်ယူရလေရှိပေမဲ့ဒီနှစ်မှာတော့ရာတီအစကလေးကအကောင်းဆုံးပုံစံမျိုးပြသနေပါတယ်။သူဟာအသင်းအတွက်73ပွဲတာကစားရသေးတဲ့အချိန်မှာ72ကိုသွင်းပြီးတော့ဂိုးဖန်တီးမှု10ကြိမ်အထိပြုလုပ်ထားပြီးပါပြီ။သွင်းဂိုး၂ရပြည့်ခဲ့တာဟာခန်းနားနဲ့မှတ်တိုင်တစ်ခုဖြစ်ပြီးနောက်ထပ်လည်းဂိုးတွေထပ်သွင်းနိုင်မှုမျှော်လင့်ထားကြောင်းကိန်းကပြောပါရတယ်။အခုဆိုရင်သူဟာတော်တင်ဟမ်အသင်းရဲ့ဂိုးအများဆုံးသွင်းသူတွေစာရင်းမှာ တတိယနေရာကိုရောက်လာပါပြီ။ကိဟဟအသက်17နှစ်အရွယ်မှာတော်တင်ဟမ်အတွက်ໂກສာသွင်းခဲ့ပေမဲ့နောက်ပိုင်းမှာမီဝေါနော်ဝစ်စီးတီးနဲ့လက်စတာစီးတီးလို့အသင်းတွေစီးအငှားထွက်ကစားခဲ့ပြီးမှတော်တင်ဟမ်ပထမအသင်းအတွက်ဝင်ဆက်လာခဲ့တာဖြစ်ပါရဲ့ရှင်။နောက်ထပ်သတင်းကတော့အစ်ဗရာဟီမိုဗစ်ကိုဆွီဒင်လက်ရွေးစင်အသင်းပြန်လဲခေါ်ယူမှာမဟုတ်ဘူးဆိုတဲ့သတင်းမှာ ပေါ်စံကောင်းတွေပြသနေတဲ့တိုက်စင်မိုး ስ လာဒန်အစ်ဘရာဟီမိုဗစ်ကိုပြလဲခေါ်ယူအသုံပြမှာမဟုတ်ဘူးလို့ဆွီဒင်လက်ရွေးစင်အသင်းကအတည်ပြုခဲ့ပါတယ်အသက်36နှစ်ရှိပြီဖြစ်တဲ့အစ်ဘရာဟီမိုဗစ်ဟာဆွီဒင်အတွက်116ပွဲကစားပြီး62ဂိုးသွင်းယူပေးခဲ့ပူပါဆွီဒင်အသင်းရဲ့ထဘရအတွင်းကိုအများဆုံးဘောလုံးသမားအဖြစ်ရတ်တည်နေခဲ့ပါတယ်အစ်ဘရာဟီမိုဗစ်ဟာ2018ခုနှစ်မှာတော့လက်ရွေးစင်ကစားသမားပဝါကအနားယူပြီးလို့ပြင်ညာခဲ့ပါတယ် ဒီနှစ်ဘော်လုံရာသီမှာအိဘရာဟီမိုဗစ်အနေနဲ့အကောင်းဆုံးခြေစွမ်းမျိုးပြန်ရနေပြီးအီတလီစီရီ A ဘော်လုံပြန်ပွဲရဲ့ဂိုးသွင်းပရင်ဖြစ်ရည်တည်နေပါတယ်။လွန်စံပိုင်းမှာအိဘရာဟီမိုဗစ်ကသူ့ရဲ့ဆွီဒင်ကစားသမားဘဝရုံးကဒက်ဘော်ဟာကိုပြောင်းတင်ပြီးမထွိတာကြာပြီဆိုတော့စာဒန်နဲ့အတူတွစ်တာပေါ်တင်ထားခဲ့ပါဗါရဲ။ဒါကြောင့်သူဟာလက်ရွေးစင်အသင်းကိုပြန်လဲကိုစားပြုတော်မလားဆိုတော့ထင်ကြတွေကထွက်ပေါ်လာခဲ့ပါဗါရဲ။ဒါပေမဲ့ဆွီဒင်အသင်းရဲ့မန်နေဂျာ Janne Andersson ကတော့အိဘရာဟီမိုဗစ်ကို ပြန်လဲခေါ်ယူမှာမဟုတ်ဘူးလို့အတိပြုပြောကြားသွားပါတယ်။သူဟာလက်ရွေးစင်ကစားသမားပဝါကနေအနားယူသွားတာလေးနှစ်ခွဲကြာမြင့်ခဲ့ပြီဖြစ်တဲ့အချိန်ဒီဆုံးဖြတ်ချက်ကိုအသင်းဘက်ကလေစာပေးဖို့လိုကြောင်းလက်ရွေးစင်ကစားသမားတယောက်ဟာအသင်းအတွက်အားနှောင့်ပြဲပေးဆက်နိုင်တဲ့စိတ်ပိုင်းရုပ်ပိုင်းကြံ့ခိုင်မှုမျိုးလိုပြီးသူ့အတွက်တော့အိဘရာဟီမိုဗစ်ကိုပြန်ခေါ်ဖို့ဆိုတဲ့ကိစ္စကိုအပိတိုင်ပိတ်သိမ်းထားကြောင်းအန်ဒါဆန်ကဆိုပါတယ်။အိဘရာဟီမိုဗစ်ရဲ့တွစ်တာပေါ်ကဓာတ်ပုံနဲ့ပတ်သက်လို့တော့ဘလို့ဒိဋ္ဌိပဲလဲဆိုတာသူကိုယ်တိုင်နားမလည်ကြောင်း အန်ဒါဆန်ကဝန်ခံသွားပါတယ်။အီဘရာဟီမိုဗစ်ဟာအခုရသည်မှာမီလန်အတွက်ခုနှစ်ပွဲသာကစားထားပြီး၈ကိုတွင်းယူထားတာဖြစ်ပါတယ်ရှာ။နောက်ဆုံးဆုံးဖြတ်ပေးမဲ့တဲ့ကမန်ချက်စတာယူနိုက်တက်မန်နေဂျာရာဂျူးအတွက်ပိုချက်တီနိုတရင်ကြည့်လာတဲ့တရင်မှာမန်ချက်စတာယူနိုက်တက်အသင်းဟာမန်နေဂျာအိုလိဂန်နာဆိုရှိုင်ရဲ့နေရာကိုအစားထိုးဖို့အတွက်မော်ရက်စီယိုပိုချက်တီနိုကိုဆက်သွင်းနေကြောင်းသတင်းတွေထွက်ပေါ်လာပါတယ်။ဆိုရှိုင်လက်ထက်မှာယူနိုက်တက်ရဲ့ရလဒ်တွေကမတိမငြိမ်ဖြစ်နေခဲ့ပြီးခြေစွမ်းကလည်း ခမှတ်ရခက်ခဲလုံးပါလေပြီးခဲ့တဲ့နှစ်ပွဲမှာတော့အာဆင်နယ်နဲ့တူရကီကမထင်မရှားအတင်းတစ်ခုဖြစ်တဲ့အစ္စတန်ဘူဘာဆက်ရှိဟာတို့ကိုဆက်တိုက်ရှုံးခဲ့တဲ့နောက်ပြိုင်ပတ်တွေကစိုးရှအပေါ်အတော်လေးပြင်းပြင်းထန်ထန်ဝေဖန်လာပါရယ်အထူးသဖြင့်တူရကီမြင့်မှာရှုံးခဲ့တဲ့ပွဲဟာပြိုင်ပတ်တွေအတော့လက်ခံစရာမရှိတဲ့ရလမျိုးဖြစ်လာပါဗာဆက်ရှိဟာအသင်းဟာယူနိုက်တက်နဲ့ပွဲမတိုင်ခင်ကဥရောပချန်ပီယံလိဂ်မှာ၃ပွဲမှမနိုင်ဘဲတဲ့အသင်းပါ ဒီပွဲရရဲ့အပြင်အခုရသည်မှာတော်တင်ဟမ်ကို6-2နဲ့ရှုံးတဲ့ရလဆိုးတွေလည်းကြုံထားပါဗျ။ပိုချက်တီနိုဟာအရင်ကလည်းယူနိုက်တက်ရဲ့ပြစ်မှတ်ဖြစ်ခဲ့ဖူးပါတယ်။သူဟာပြีกခဲ့တဲ့နှစ်နိုဝင်ဘာလကတော်တင်ဟမ်နဲ့လမ်းခွဲပြီးခဲ့တဲ့ကလက်ဆုပ်လက်ကမ်းအသင်မရှိပါဘူး။ပိုချက်တီနိုကိုရန်ကလည်းယူနိုက်တက်ဘက်ကကန့်လန့်လာရင်လိုလိုလားလားလက်ခံမဲ့အလားအလာတွေရှိနေပါတယ်။ယူနိုက်တက်ဟာအခုရသည်မှာပရီးမီးယားလိအင်္ဂွင်ပွဲစဉ် ကြပွဲမှာမနိုင်သေးတဲ့အမှတ်တန်းစုကိုလည်းပိုင်ဆိုင်ထားပြီးအမှတ်ပေးစရာရဲ့အစဉ်ဆက်9နေရာမှာရပ်တည်နေတာဖြစ်ပါရဲ့ရှင့်ဒီကနေ့အတွက်နောက်ဆုံးရအကစားသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင့်